မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNI ရဲ့ဇူလိုင်လ26ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:55မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျမအမိပါဒီနေ့သတင်းတွေအထဲမှာတော့မန္တလေးတိုင်းတပိတ်ချင်းမြို့နယ်ထဲမှာရှိတဲ့စစ်ကောင်စီရဲ့တွင်းငယ်ရဲစခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။ရခိုင်ပြည်တောင်ကုန်းမြို့နယ်ကမ်းခြေတနေရာမှာတော့လက်နောက်ပြန်ကျူးတုပ်ခြေထောက်ကိုတန်ကျိုးနဲ့ခြိခံထားတဲ့အရွယ်အင်ဂျင်နဲ့တေဆုံးနေတဲ့အလောင်း9လောင်းတွေ့ရှိခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်မှာဖုန်းလိုင်းတွေအင်တာနက်လိုင်းတွေပြတ်နေတဲ့အခြေအနေကဘလောက်ထိဆိုးနေပါသလဲ။စစ်ကောင်စီရဲ့မုံပြည်နယ်အတွင်းစစ်ကြောင်းထုမှုအခြေအနေသတင်းပေးပို့ချက်မုံပြည်နယ်မှာရေကြီးမှုအခြေအနေကဘလို့ရှိနေတယ်လဲဆိုတာနဲ့ရှမ်းဂရနီနယ်ဆက်ကစစ်ဘေးရှောင်တွေစားဝတ်နေရေးဖြည့်ရှင်ဖို့ဘာတွေစိုက်ပျိုးနေကြပါတယ်လဲဆိုတာတွေကိုနားဆင်ကြရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။မန္တလေးတိုင်းတပိတ်ချင်းမြို့နယ်ရှိစစ်ကောင်စီရဲ့တွင်းငင်ရဲစခန်းကိုကချင်လူလိုက်ရဲတပ်မတော် KIA ကတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။တွင်းငင်ရွာကရဲစခန်းကိုကချင်လူလိုက်ရဲတပ်မတော် KIA နဲ့ပူးပေါင်းတပ်တွေကစူလိုင်လ25ရက်နေ့မှာသိမ်းယူခဲ့တာဖြစ်တယ်လို့ KIA ကတတိနဲ့ပြန်ကြားရေးတာဝန်ခံပုံမူးကြီးနော်ဘူးကပြောပါတယ်။ KIA ရဲ့တပ်မဟာတစ်ဖြစ်တဲ့တပ်မဟာ7ကသိမ်းတာဖြစ်ပြီးတိုက်ပွဲထဲစစ်ကောင်စီတပ်တေဆုံးမှုတွေရှိပေမယ့်အသေးစိတ်အချက်လက်တွေကိုတော့မသိရသေးဘူးလို့ပုံမူးကြီးနော်ဘူးကပြောပါတယ်။ဂျင်းမြို့နယ်ထဲမှာ KIA မြန်မာနိုင်ငံလုံးဆိုင်ရာအကြောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF နဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF ပူးပေါင်းတပ်တွေကစူရိုင်လာစမ်းပိုင်းကလေးကစစ်ကောင်စီတပ်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်တယ်လို့မြေပြင်စစ်ရေးတရင်ရင်းမြစ်ကပြောပါတယ်ရခိုင်ပြည်တောင်ကုန်းမြို့နယ်ကမ်းခြေတနေရာမှာတော့လက်နောက်ပြန်ကျူးတုပ်ခြေထောက်ကိုတန်ကျိုးနဲ့ခြိခံထားတဲ့အရွယ်အင်ဂျင်နဲ့သေဆုံးနေတဲ့အလောင်း9လောင်းကိုတွေ့ရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အလောင်းတွေဟာအမျိုးသားတွေကြီးပဲဖြစ်ပြီးကလေးရောင်ရွာနာကကမ်းခြေမှာမနေ့ကတွေ့ခဲ့တာလို့ဒေသခံတယောက်ကပြောပါတယ်။ဒါပေမဲ့အခုသေဆုံးနေတဲ့သူတွေဟာဘသူဘဝဖြစ်တယ်ဆိုတာကိုတော့မသိရသေးဘူးလို့ဆိုပါတယ်။အလောင်းတွေဟာပုတ်ပွားနေပြီဖြစ်လို့တွေ့တဲ့နေ့မနေ့ကပဲတခါတည်းရွာသားတွေကတကြိုပေးလိုက်ပြီလို့လည်းပြောပါတယ်။ငပလီမြို့တွေကစစ်ကောင်စီရဲ့တရင်တွေဖြစ်တဲ့ခလာရ966နဲ့ခလာရ55တို့ကိုအရခတ်တက်တော် AA ကသိမ်းပိုက်ချိန်စစ်ကောင်စီတပ်ဖွဲ့ဝင်တချို့ထွက်ပြေးသွားတဲ့အချိန်မှာတော့အရက်သားတွေကိုတစားကန်အဖြစ်စစ်တပ်ကဖမ်းဆီးခေါ်ဆောင်သွားတာတွေရှိခဲ့တယ်လို့ဆိုကြပါတယ်မိုးကုံမြို့တိမ်တိုက်ပွဲတဲ့တိရခိုင်ရဲ့တပ်ပြည်သူ31ယောက်တေဆုံးပြီး59ယောက်ထိခိုက်ဒဏ်ရာရှိခဲ့တယ်လို့ PSRF TNN တွေကပြောပါတယ်စစ်ကောင်စီတပ်ကအရက်ဖက်ဦးတည်တိုက်ခိုက်မှုတွေကိုလှုံ့ဆော်ခဲ့တာကြောင့်မိုးကုတ်တိရခိုင်တွေထိခိုက်တေဆုံးခဲ့ရတာဖြစ်ပြီးတိုက်ပွဲတွင်စစ်ကောင်စီတပ်တွေက၄ကြောင်းတိုက်ခိုက်မှုနဲ့ကြီးပစ်ခတ်တိုက်ခိုက်မှုအတွဲလိုက်ဒုံပစ်ခတ်တိုက်ခိုက်မှုတွေကိုလှုံ့ဆော်ခဲ့တယ်လို့ PSRF TNN တွေကပြောပါတယ်ထိခိုက်တေဆုံးခဲ့ရတဲ့အထဲမှာကလေး9ယောက်ပါဝင်ပြီးဘုံကြီးကြောင်လေးကြောင်လေရင်ဘုံစာထိမှန်ခဲ့တယ်လို့လူနေအိမ်30နီးပါးလဲမီးလောင်ပျက်စီးခဲ့တယ်လို့ PSLF TNN တွေကဆိုလိုင်လ25ရက်နေ့မှာထုတ်ပြန်ထားပါတယ်ရှမ်းပြည်တောင်ပိုင်းညောင်ရွှေမြို့နယ်တွေကတိုက်ပွဲတွေကြောင့်ဒေသခံအယောက် 3,000 ကျော်နေရက်ကနေစွန့်ခွာထွက်ပြေးနေရတယ်လို့ပြောပါရယ်။ညောင်ရွှေမြို့နယ်စံကားမြို့အနီးတစ်ဝိုက်မှာစစ်ကောင်စီတပ်ပို့ပြည်သူစစ်အဖွဲ့ PNA ပူးပေါင်းတပ်နဲ့ပို့အမျိုးသားလွတ်မြောက်ရေးတပ်မတော် PNLA တို့အကြားဇူလိုင်လ19ရက်နေ့ကလေးကဒီကနေ့အချိန်ထိတိုက်ပွဲတွေပြင်းထန်နေခဲ့ပါရယ်။စံကားမြို့အနီးတစ်ဝိုက်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်လူဦးရေ 3,000 ကျော်လောက်ကနေရက်ကနေစွန့်ခွာထွက်ပြေးနေရတယ်လို့အသက်50အရွယ်လင်းလန်ရွာသူအမျိုးသမီးတယောက်ကပြောပါတယ်ဆန်ကားမြို့အနီးမှာရှိတဲ့လင်းလန်ကုန်းပြားစေကောင်တီရီစတဲ့ရွာတွေမှာတိုက်ပွဲတွေပြင်းထန်နေစေဖြစ်ပြီးမြို့တွေကလူနေအိမ်တွေမှာတော့စစ်ဘေးရှောင်အယောက်300ကျော်နဲ့ဆန်ကားဘုံကြီးကျောင်းမှာလည်းအယောက်200လောက်ခိုလုံနေရပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခု
ဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်တပီနယ်လုံးအတိုင်းအတာနဲ့ဖုန်းလိုင်းအင်တာနက်လိုင်းတွေပြတ်တောက်နေတာ၅ရက်မြောက်ရှိလာပြီဖြစ်ပြီးမြစ်ကျနမြို့အစိုးရရုံးနဲ့ MPT ရုံးအနီးတစ်ဝိုက်မှာတော့ဖုန်းလိုင်းတွေရနေတယ်လို့ဒေသခံတွေကအဆိုပါတယ်။ကချင်သတင်းဌာနကအမိုးအားစူးစီးထားပါတယ်။ကချင်ပြည်နယ်တဝန်းဖုန်းနဲ့အင်တာနက်လိုင်းတွေပြီးခဲ့တဲ့အပတ်ကတည်းကရုတ်တရက်ပြတ်တောက်သွားတာဖြစ်ပြီးတော့မနေ့ကပဲမြစ်ကျနမြို့နေမိခင်ဖြစ်သူကဖုန်းလိုက်ရတဲ့အစိုးရရုံးအနီးတစ်ဝိုက်ကနေဖုန်းဆက်လာတဲ့အကြောင်းကိုရန်ကုန်ရောက်မြစ်ကြီးနားဒေသခံတယောက်ကအခုလိုပြောပါတယ်။မနေ့ကတော့ဖုန်းတစ်ခါဆက်လာတယ်။အခုဖုန်းဆက်ချင်တာလို့ passport ရုံးလို့တော့ကရုံးရှိလို့အပြည်ရုံးရှိလို့လူရှိပါသွားမှာလည်းနိုင်နေရ။တစ်ဖက်မှာတော့ကချင်ပြည်နယ်ရဲ့ဒုတိယမြို့တော်ဗမော်မြို့အနီးတစ်ဝိုက်နဲ့မိုးမောက်ဘက်မှာတိုက်ပွဲတွေပြင်းထန်နေတယ်လို့သိရပြီးတော့ဖုန်းနဲ့အင်တာနက်လိုင်းအားလုံးပြတ်တောက်နေတဲ့အတွက်ကချင်ပြည်နယ်ဒေသခံတွေအနေနဲ့အဖက်ဖက်ကနေဂယုပြုနေထိုင်ကြဖို့ KIU တရင်နဲ့ပြန်ကြားရေးတောင်းခံဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။ကျွန်တော်တို့ကချင်ပြည်နယ်ကဖုန်းလိုင်းတွေအကုန်ပိတ်သွားတယ်။ချိုင်းအင်တာနက်လိုင်းတွေလူချက်တွေအကုန်ပိတ်သွားတာဖြစ်တဲ့အတွက်စစ်ရဲနိုင်ငံရေးတည်တင်းတွေအချင်းချင်းပြောပြနေဖို့အရန်ကိုခက်ခဲတဲ့အချိန်ကလာဖြစ်သွားတယ်။ဒါကြောင့်ကိုယ်ရဲ့နေဆက်တဲ့နေရာတွေမှာစစ်ဖြစ်ပွားတာတနက်တန်ကြားခဲ့လို့ရှိရင်တတိထားကျစိတ်ကိုပြောချင်တယ်။ဒါကြောင့်မလို့ဒီတော့အတွင်းတော့ခရီးထွက်တာကိုတည်ထားရမယ်။ကိုယ့်ရဲ့ဝမ်းစာအတွက်ဆိုရင်ဒီမှာတော့ပဲသွားတာမျိုးတွေအဆက်တွေမရနိုင်တဲ့နေရာတွေသွားတာမျိုးတွေတော့ရှစ်ကောင်ကြီးတက်ဟာအာဏာသိမ်းပြီးတဲ့နောက်ပိုင်းမြန်မာနိုင်ငံတဝန်းတိုက်ပွဲတွေပြင်းထန်နေတဲ့ဒေသတွေမှာသတင်းစီးခြင်းမှုပိတ်ဆို့တဲ့အနေနဲ့ဖုန်းအင်တာနက်လိုင်းတွေကိုဖြတ်တောက်လေးရှိပါတယ်။စစ်တပ်ကအနာသိမ်းပြီးတဲ့နောက်မြန်မာနိုင်ငံဟာအိန္ဒိယတရုတ်နိုင်ငံနီးသူဒီဂျစ်တယ်အခွင့်အရေးချိုးဖောက်မှုမှာကမ္ဘာအဆိုးရွားဆုံးနိုင်ငံတွေထဲကတနိုင်ငံဖြစ်လာတယ်လို့2022ခုနှစ်အောက်တိုဘာ18ရက်နေ့ကထုတ်ပြန်တဲ့ Free Expression မြန်မာရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်ခင်ဗျာ။မြောက်ပိုင်းကမြို့တွေစခန်းတွေအများပြားအသိမ်းခံနေရတဲ့စစ်ကောင်စီဟာနိုင်ငံတောင်ပိုင်းမွန်ပြည်နယ်မှာတော့စစ်ကြောင်းထိုးတာတွေခက်ဆိတ်ဆိတ်လှုပ်လာနေပါတယ်။ဘယ်နေရာတွေမှာလဲဘလို့ပုံစံမျိုးထိုးနေတာလဲဆိုတာကိုတော့တန်လွင် time ကကိုပိုင်နေရသတင်းပေးပို့ထားပါတယ်။နိုင်ငံမြောက်ပိုင်းတမျိုးပြီးတမျိုးအသိမ်းခံနေရတဲ့စစ်ကောင်စီကနိုင်ငံတောင်ပိုင်းမွန်ပြည်နယ်ရှိကြိုက်ထုံနဲ့ရေးမြို့နယ်တို့မှာစစ်ကြောင်းထိုးတာတွေခက်ဆိတ်ဆိတ်လှုပ်ဆောင်လာတယ်လို့ဒေသခံတွေနဲ့တော်လိုင်းအဖွဲ့တွေကသိရပါတယ်။အဲ့အတွက်ကြောင့်ဒေတာရင်းလှုပ်ရှားနေတဲ့ KNU လက်အောက်ရှိ KN မျိုးသားလွတ်မြောက်ရေးတပ်မတော် KNL တပ်တွေအပါအဝင်လက်နက်ကင်တော်လှန်ရေးပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တို့ကြားမကြာခဏတိုက်ပွဲဖြစ်ပွားနေတာပါ KN မျိုးသားစီအောင် KNU ထိန်းချုပ်ဒေတာဖြစ်တဲ့ကြိုက်ထုံမြို့နယ်အတွင်းလားနယ်ကြီးတိုက်ပွဲတွေငြိမ်သက်ရာကနေဇူလိုင်ဒုတိယပတ်ကစပြီးစစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာနေတာပါလာဒူရေးမြို့နယ်မှာလဲဇူလိုင်လဆန်းကတည်းကစစ်မှုထမ်းတင်နန်းစင်တပ်သားတွေကိုစကခ16လောက်ခန့်တိုင်ရင်းတွေအတွင်ပို့ဆောင်ပြီးနောက်ပိုင်းစစ်ကောင်စီကစစ်ကြောင်းထိုးတာနဲ့စစ်ရေးလှုပ်ရှားတာတွေစတင်လာပါတယ်။မွန်ပြည်တော်လှန်ရေးတပ် MSRF ပြောခွင့်ရနိုင်နဂါကတော်လှန်ရေးမဟာမိတ်တပ်ဖွဲ့တွေရှိရာကိုစစ်ကောင်စီကစစ်ကြောင်းထိုးလာမယ်လို့မျှော်လင့်ပြီးအဆင်ပြေသလိုတိုက်ပွဲတွေဆင်နွှဲသွားဖို့ရှိတယ်လို့တံလွင်တိုင်းကိုပြောပါတယ်။ရေးမြို့ခြေဆိုင်ဒီစကခ16လက်အောက်ခံတပ်တွေကဒီရေးတောင်နဲ့ရေးမြောက်ဘက်နှစ်ဖက်လုံးမှာနယ်မြေရှင်းလင်းရေးပုံစံမျိုးနဲ့ဒီစစ်ကြောင်းတွေထိုးနေတာတွေ့ရတယ်။ကျွန်တော်တို့ရှိရဘက်ကတော့သူတို့စစ်ကြောင်းထိုးလာမှာထိုးလာမယ်လို့တော့ကျွန်တော်တို့မျှော်လင့်တယ်။ကျွန်တော်တို့ဘက်ကလည်းအစဉ်ပြေရင်ပြေသလိုတိုက်ပွဲတွေဆင်နွှဲသွားဖို့ရှိတယ်ပေါ့နော်။ဒီတက်ပါတီ AD ရဲ့ပြောရေးဆိုခွင့်ရှိသူနိုင်မညာမွန်ကတော့လက်တလောရေးမြို့နယ်မော့ကနင်ရွာဘက်မှာစစ်ကောင်စီဘက်ကစီးရေးလှုပ်ရှားတဲ့ပုံစံတွေနည်းနည်းလှုပ်ဆောင်လာတာတွေ့ရတယ်လို့တန်လွင်တိုင်းကိုပြောပါသေးတယ်။ရှိဒေသခံပြည်သူတို့ကတော့ဇူလိုင်25ရက်နေ့မနက်ပိုင်းမှာမော့ကနင်ကျေးရွာအနီးပတ်ဝန်းကျင်အတွင်းပြစ်ခတ်တံတွေကြားနေရပြီးလောလောဆယ်မှာတိုက်ပွဲမပြင်းထန်သေးဘူးလို့တန်လွင်တိုင်းကိုပြောပါသည်ဒီနေ့လေခုနမနက်ကပြစ်ခတ်တံနဲ့ကြားဟိုသာသာကဒူကရွာသိပ်မှာရှိနေတယ်ဟိုဘက်ဘွားကဟိုကန်းလမ်းပေါ့မင်းလမ်းမရှိနေတယ်လောဆယ်ကတိုက်ပွဲတော့မတိုက်မပြင်းထန်ဘူးလေဒီနေ့ပါသူတို့ချင်းချင်းစောင့်နေကြတော့ပေါ့အဲ့လိုမျိုးရေးမြို့နယ်ဟာစစ်ကောင်စီရဲ့စကခ19အပါအဝင်တိုင်ရင်း73ရင်းနဲ့ဖြန့်ကျက်ထားပြီးတိုင်ရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအပြင်မဟာမိတ်ပူးပေါင်းတပ်တွေရဲ့စစ်ရေးလှုပ်ရှားမှုအားကောင်းတဲ့ဒေသဖြစ်ပါတယ်။မွန်ပြည်နယ်ထဲမှာရှိတဲ့မြို့နယ်တချို့မှာတော့မိုးအဆက်မပြတ်ရွာသွန်းနေတာကြောင့်ဒေသခံတထောင်ကျော်ရွှေ့ပြောင်းနေရတယ်လို့ဆိုပါတယ်။သတင်းအပြည့်အစုံကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ဝတင်ဆက်ထားပါရရှင်။မ
မုန်ပြင်းနယ်မှာမိုးအဆက်မပြတ်ရွာသွန်းနေတဲ့အတွက်ပီလီမြို့နယ်မှာပီလီမြေရေတက်လာပြီးတော့နှိပ်ပိုင်းရက်ကွက်ကတိရခန့်တထောင်ကျော်ရွှေ့ပြောင်းနေရဆဲဖြစ်တယ်လို့မြို့ခံတွေကပြောပါတယ်ပီလီမြေရေကစိုးရိမ်ရေမှတ်တဲ့တပေခွဲကျော်မိတက်လာပြီးတော့ရန်ကုန်မလမြိုင်ကလာမိုင်တွေမှာဖြတ်တန်းဖို့ပြင်ထားတယ်ပြီးနှိပ်ပိုင်းရက်ကွက်ခုနှစ်ရက်ကတိရခန့်တွေရွှေ့ပြောင်းနေရဆဲဖြစ်တယ
နေတယ်ညညတော့ကြောင်ဖြစ်တာလည်းပုံရိပ်ပဲပြည့်စုံပြီကြောင်ဖြစ်တာဒီနေ့ကဆက်ပြောနေတော့ကျလာကလည်းပြည့်ရတယ်ခင်ဗျကလည်းပြည့်ရတယ်ဒီလိပ္ပံကလည်းပြည့်ရတယ်ကျွန်တော်တို့ဒီပထမဆံလည်းပြည့်ရတယ်ပီလီမျိုးနဲ့မှာရှိတဲ့အနိုင်ပိုင်းရက်ွက်ခုနှစ်ခုလောက်ကတည်ရခါတွေကပီလီမျိုးမှာအကစားရောင်းပါဝင်ရေဘဲစခန်းတုံးခုမှာပြောင်းရွှေ့နေရချထားပေးတယ်လို့လည်းဆက်လက်ပြောထားပါတယ်။ဒီခုလက်ရှိအချိန်ထိကိုမွန်ပြည်နယ်အတွင်းမှာမိုးအားကောင်းနေစေဖြစ်တဲ့အတွက်အထူးသဖြင့်တထောင်ခရိုင်မော်လမြိုင်ခရိုင်ရေခရိုင်တွေမှာပြည်တိုက်စားပြီးတောင်ပြိုနိုင်တဲ့ဖြစ်စဉ်တွေဖြစ်ပေါ်လာနိုင်ပြီးတော့ပြည်ကြီးရေရှမ်းတာတွေထပ်မံဖြစ်ပေါ်လာနိုင်တဲ့အတွက်အရေးပေါ်ခြေအနေရောက်ရှိလာပါကလင်းမြန်စွာရွှေ့ပြောင်းနိုင်ဖို့ကိုကျိုးတင်ပြင်ဆင်ထားရန်လိုအပ်တယ်လို့မိုးလေဝသခမန်သူတို့ကအခုလိုကြံပြူထားပါတယ်။ဒီကတော့ကျွန်တော်ဒီအခုပေါ့ဟိုပြီးတဲ့ဟာဆိုရင်ဒါဟိုပေါ့နော်။နှစ်နာရီလောက်ဘွဲလောက်ပဲမိုးရင်လက်မများတာနဲ့အချက်ချင်းနဲ့ရေတွေတက်လာရေတွေကြီးကုန်တာပေါ့နော်။အဲအဲ့လိုပုံစံမျိုးမိုးကတောက်ချောက်ဆွေပြီးတောက်ချောက်ယူမယ်ဆိုရင်ဒါအခုတောင်ပြူတိုင်းမိလို့အဲဖြစ်နိုင်တယ်ပေါ့နော်။အဲ့တော့မိမိပတ်ဝန်းကျင်မှာဒီကတော့တောင်တောင်မှနေဆိုင်တဲ့လူတွေနောက်ပြီးကိုယ့်ရဲ့အိမ်ဘေးပတ်ဝန်းကျင်မှာတောင်ရှိတဲ့လူတွေဆိုရင်တော့အကူရဲ့ဘေးနားမှာရှိတဲ့တောင်ရဲ့အနေအထားကြီးကြည့်ပြီးတော့မှအနေရှိနိုင်နေတော့ကျူတင်ရွှေ့ပြောင်းဖို့တော့လိုအပ်မယ်လို့အကြံပြုချင်တယ်ဗျ။ဟုတ်မိုးဆက်တက်ရောသွင်းနေတဲ့အတွက်ကလန်ပိုင်းမှာရေကြောကဖြတ်တန်းခွေပိတ်ထားတဲ့အတွက်ပီလင်းမျိုးနဲ့ပြင်ရေတံပြူစရမူတော့မလမြိုင်တထောင်ကျက်မျောတတဲ့အနေပိုင်းရက်ကွက်ကခြေရော်တွေမှာရေဝင်နေတဲ့အတွက်တရက်ခန့်တွေတော့လာရေခက်ခဲနေကြပါတယ်ရှင်ရှန်ဂရီနီနယ်ဆက်ဖဲခုံမြို့နယ်တဲကိုရောက်ရှိနေတဲ့ဂရီနီစစ်ပေးဆောင်တွေဟာစာဝတ်နေရေးကိုဖြည့်ရှင်းနိုင်ဖို့ငရုတ်ဆိုင်ပြိုးတဲ့အလုပ်ကိုလုပ်ကင်နေကြပါတယ်။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရသတင်းပေးပို့ထားပါတယ်ရှင်။ရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်စနိုက်ခေါင်းဆက်ကြီးရွာကိုရောက်ရှိနေတဲ့ဂရီနီစစ်ပေးဆောင်တွေဟာရွာခံရေမလုပ်စားသေးတဲ့ညီလူမျိုးရိုင်းတောင်ရမျိုးတွေမှာစားသုံးဖို့ဟင်းသီးဟင်းရွက်တွေအပြင်ဝင်ငွေရရှိနိုင်တဲ့ငရုတ်ပင်တွေကိုပုံမှန်စိုက်ပျိုးနေတယ်လို့စစ်ဘေးရှောက်ဦးဖစ်လစ်ကပြောပါတယ်။ငရုတ်ဆိုတာအစားဖို့လည်းဖြစ်တယ်။နောက်တော့လည်းပူပေါင်းတော့နော်။ပူပေါင်းတော့အဲ့လိုဝင်ငွေမိသားစုဝင်ငွေတွေလည်းစိုက်တယ်အဲ့ဒီစစ်ဘေးရှောင်တွေဟာစစ်အာဏာသိမ်းပြီးနောက်ဖြစ်ပွားလာတဲ့ဒေသတွင်ကစစ်ရေးပဏိပခတွေကြောင့်ဂရီနီပြည်နယ်ဒီမော့ဆိုမြို့နယ်ကနေစစ်ရှောင်လာကြသူတွေဖြစ်ပါတယ်။စစ်ဘေးရှောင်တွေအနေနဲ့ညီငါဖို့မလို့ပဲစနိုက်ခေါင်းဆက်ကြီးရွာကမြေလူမြေရိုင်းတွေနဲ့တောင်ရမြေတွေမှာရွာခန့်တွေကစိုက်ပျိုးဖို့ခွင့်ပြုထားတယ်လို့ဆိုပါတယ်။ငရုတ်စိုက်ပျိုးရမှာလည်းအခက်အခဲတချို့ကြုံရတယ်လို့စစ်ဘေးရှောင်တယောက်ကပြောပါတယ်။အခုဆိုဒီတနေ့ဆိုမော်တာများတော့နေရမပွေတော့ညောက်ပင်တွေကတဲ့တာနဲ့ဝါကျသွားတယ်။ဒီနေ့ကမော်တာများတော့မော်တာကြီးရမယ်မဟုတ်တော့မော်တာဖွဲတယ်နေအောင်တိတ်မတွေ့ဘူးပေါ့နော်။အမကဇာဆက်တင်းကြီးအမားကြီးကသူတို့တော့လင်းဆက်ဆက်တွေ့တယ်တောင်ရမှာတင်းနယ်ဆိုင်ပြိုးရီတနစ်ကိုပေါင်းမြက်အနည်းဆုံး၃ချိန်ခန့်ရှင်းလင်းကြရပြီးငရုတ်ခင်းကူတော့တနစ်ကို9ချိန်လောက်အထိရှင်းပေးရတယ်လို့စစ်ရှောက်တွေကဆိုပါတယ်ငရုတ်ဒီပေါ်ချိန်မှာဝင်ငွေရရှိဖို့ဈေးကွက်အထိတွားရောက်ရောင်းချရမလို့ပဲပွဲစားတွေကနေနှစ်ဦးနှစ်ဖက်အဆင်ပြေမဲ့ဈေးနှုန်းနဲ့ရွာတဲ့အထိလာရောက်ဝယ်ယူကြတယ်လို့ဒီသားခက်တယောက်ကပြောပါတယ်ပါစားရရရတဲ့လိုက်ဝယ်ပေးတယ်။ငွေရရ6တပိုက်တာကို3000ပတ်ချလဲမှာရှိတယ်။ခါလေ3000ခွဲရတယ်။ခါလေ4000ဖြည့်တယ်။ဒါမဲ့ပုံမှန်ဈေးကတော့3000နဲ့ပဲအဆင်ပြေတော့ဘောနော်။အဝေးကရောင်းချက်မလို့ဘောနော်။အခုနှစ်အတွက်စိုက်ပျိုးထားတဲ့ငရုတ်သီးတွေထက်ကအဝါသီးခွန်ငရုတ်ကလော့အော်သီးအမျိုးအစားမှာပြပဝယ်လူအားများလာရင်ချက်4000ကနေချက်5000အထိဈေးမြင့်တက်နိုင်တယ်လို့စိုက်ပျိုးရေးအကြောင်းအားလည်းသူစစ်ရှောက်ဦးဖစ်လစ်ကဆိုပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။